개수한 커아 미느가 가 나르가세 미느가 앞에 조이가 가르가우 시사독 샤나이모 앞에 비바레 시사바보 시네멜라 개수한 커아 미느가 American ရွေးကောက်ပွဲပြီးရလတ်ထုတ်ပြန်မှုကြံကြာနေတဲ့လက်ချက်ပြင်းတဲ့တချို့ရဲ့မဲရီတွေ့မှုတွေပြီးစီးသွားတဲ့အချိန်မှာတော့ဂျိုးဘိုင်ဒန်အနိုင်ရတာသိကြပြီး46ဦးမြောက် American သမ္မတဖြစ်လာတော့မယ်လို့သိရပါတယ်။လက်ရှိသမ္မတဒေါ်နယ်ထရန့်ကတော့ရွေးကောက်ပွဲပြီးမဲရီတွေ့မှုအစောပိုင်းကာလတွေမှာအခြေအနေကောင်းနေခဲ့ရကအရေးပါတဲ့ပြင်းတဲ့တချို့မှာဘိုင်ဒန်ရဲ့နောက်ကိုပြန်ရောက်သွားခဲ့တာဖြစ်ပါတယ်။ American ဖွဲ့စည်းပုံဥပဒေတွေအရရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်အစုအဖွဲ့290ရရှိသူသောသမ္မတရာထူးကိုရနိုင်မှာပါအခုတော့ဘိုင်ဒန်က284နေရာထိပိုက်ဆိုင်ထားပြီးတော့ထရန့်ကတော့218နေရာကနေထပ်တိုးမလာသေးပါဘူးအရင်ကဘိုင်ဒန်ဟာကိုယ်စားလှယ်အစုအဖွဲ့264နေရာမှာအတော်လေးကြာနေရကပင်ဆယ်ဗေးနီးယားပြည်နယ်မှာအောင်ဝဲခံပြီးနောက်ထပ်နေရာ20ထပ်တိုးရရှိသွားတာလည်းဖြစ်ပါတယ်ရွေးကောက်ပွဲပြီး၃ရက်လောက်ကြာတဲ့အထိမဲရီတွက်မှုတွေမပြီးဆုံးခဲ့သလိုမဟာဗျူဟာပြည်နယ်တွေမှာထရန့်နဲ့ဘိုင်ဒန်အင်အားပြိုင်မှုကလည်းအခြေအနေရှိခဲ့ပါတယ်။ဒါပေမဲ့လည်းအစဉ်အလာအရပြိုင်ဘက် Republican Party ကိုထောက်ခံလို့ရှိတဲ့ပြည်နယ်တချို့မှာအသက်89နှစ်အရွယ်ဘိုင်ဒန်ကအနိုင်ရခဲ့ခြင်းနဲ့အတူထရန့်ဘော်ကိုအသာစီရလာခဲ့တာဖြစ်ပါတယ်။မစ်ချီဂန်နဲ့အရီဇိုနာတို့လိုပြည်နယ်တွေမှာအရင်နေခဲ့တာကထရန့်ကိုအကြီးအကျယ်ပဲအထိနာစေခဲ့ပါတယ်။AP သတင်းဌာနရဲ့ဖော်ပြမှုအရအမေရိကန်ကပြည်နယ်50မှာ၄ခုပဲမဲရီတွက်မှုတွေမပြီးသေးပဲကျန်ရှိနေသေးကြောင်းသိရပါဗျ။အဲ့ဒီထဲမှာနီဗာဒါနဲ့ဂျော်ဂျီယာတို့မှာဘိုင်ဒန်ကအသာစီရနေပြီးတော့မြောက်ကာရိုလိုင်းနားနဲ့အလာစကာတို့မှာထရန့်ကဦးဆောင်နေပါဗျ။ဂျော်ဂျီယာမှာထရန့်နဲ့ဘိုင်ဒန်တို့ရရှိတဲ့မဲရီအတွက်သိပ်မကွာတာကြောင့်ပြန်လည်စစ်စစ်ရည်တွက်သွားမယ်လို့တာဝန်ရှိသူတွေကပြောကြားထားပါဗျ။တကယ်လို့နီဗာဒါနဲ့ဂျော်ဂျီယာတို့မှာပါအနိုင်ရကြောင်းသိကြခဲ့ရင်တော့ဘိုင်ဒန်အနေနဲ့နောက်ထပ်ကိုယ်စားလှယ်အစုအဖွဲ့22နေရာထပ်ပြီးတော့ရရှိအောင်မှာပါ။ COVID-19 ကရောဂါဖိစီးနေတဲ့ကာလဖြစ်တာကြောင့်ဒီနှစ်ရွေးကောက်ပွဲမှာကျွတ်တင်မဲရီစတိုက်ကနေပို့ပေးရဲ့မဲရီကတိတိတသားပဲများပြားလာခဲ့ပါတယ်။အဲဒီမဲရီကပြည်နယ်အလိုက်မဲရီတွက်မှုတွေမှာထင်ရှားမြင်သာတဲ့တရားမှုတွေဖြစ်ပေါ်စေခဲ့ပါတယ်။ရွေးကောက်ပွဲမှာတရားဝင်ရလတ်ထွက်ပေါ်ဖို့ကြံကြာနေခဲ့ပေမဲ့ဘိုင်ဒန်ဟာထရန့်ထက်ထောက်ခံမဲ့လေးတန်းကျော်ရရှိထားပြီးသိတာရဲဦးဆောင်မှုမျိုးတော့ပိုင်ဆိုင်ထားနေပြီဖြစ်ပါတယ်။နိုဝင်ဘာ6ရက်ညပိုင်းကဒယ်လာဝဲမြို့မှာမင်ကွန်ပြောကြားခဲ့ရမှာတော့ဘိုင်ဒန်က Republican နဲ့ Democrat တွေနန်းနန်းဆိုင်ဆိုင်သွေးကွဲနေတာကိုရင်ကြားပြန်စီဖို့တိုက်တွန်းသွားခဲ့ပါတယ်။နိုင်ငံရေးမြေခြားနာမှုတွေကိုဖိဖဲထားပြီးတော့နိုင်ငံတစ်ခုအနေနဲ့စုပေါင်းအလုပ်လုပ်ဖို့ကိုပဲပို့ပြီးတော့ဆန္ဒရှိကြောင်းပြည်ပခါတွေပူဆိုးလာအောင်မီးလောင်ရလေပိတ်မလုပ်ဖဲနဲ့ပြဿနာတွေကိုဖြေရှင်းဖို့တရားမျှတမှုအတွက်အာမခံချက်ရှိဖို့နဲ့လူတိုင်းအတွက်မျှတမှုရှိစေဖို့ဦးစားပေးပြီးဆောင်ရွက်သွားမှာဖြစ်ကြောင်းဘိုင်ဒန်ကပြောကြားခဲ့ပါတယ်။ဘိုင်ဒန်အနိုင်ရခြင်းနဲ့အတူသူ့ရဲ့ရွေးကောက်ပွဲလက်တွဲပေါ်ကမလာဟာရီကလည်းတမိုင်းသစ်တစ်ခုရေးထိုးနိုင်တော့မှာပါ။ဟာရီဟာအမေရိကန်တမိုင်းမှာပထမဦးဆုံးသောလူမဲ့အမျိုးသမီးဒုတိယသမ္မတဖြစ်လာပါလိမ့်မယ်။ဒါ့အပြင်ကယ်လီဖိုးနီးယားပြည်နယ်ရဲ့အထက်လွှတ်တော်အမတ်ဟာအမေရိကန်ဒုတိယသမ္မတရာထူးကိုရယူနိုင်တဲ့အာရှတောင်ပိုင်းအနွယ်ဝင်အနေနဲ့လည်းမှတ်တမ်းဝင်လာမှာပါ။ထရန့်ကတော့1992ခုနှစ်နောက်ပိုင်းဒုတိယသက်တမ်းအတွက်နောက်တစ်ကြိမ်ရွေးကောက်မခါတော့တဲ့ပထမအဦးဆုံးသမ္မတဖြစ်လာပါလိမ့်မယ်။အဲဒီတုန်းကလည်း Republican Party ကိုစားပြုသမ္မတ George Bush Senior ဟာ၄နှစ်သက်တမ်းတစ်ကြိမ်သာတာဝန်ထမ်းဆောင်ခဲ့ပြီးတော့ရွေးကောက်ပွဲမှာအရင်နေခဲ့ပါတယ်။ထရန့်ဟာနှစ်ဆန်းပိုင်းကအထိဒုတိယသက်တမ်းအတွက်အရင်အလားအလာကောင်းနေရကကယောဂကရဲ့ရိုက်ခတ်လာတဲ့အချိန်မှာလူလူထောက်ခံမှုကပြန်လည်ကျဆင်းတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရတာပါအထူးသဖြင့်တော့အမေရိကန်ဟာကမ္ဘာပေါ်မှာယောဂကူးစက်သူနဲ့အသေးအပြောက်အများဆုံးနိုင်ငံဖြစ်ခဲ့ခြင်းကထရန့်ရဲ့ကျန်းမာရေးမူဝါဒအစီအမံတွေပေါ်မေးခွန်းထုတ်ဝေဖန်စရာတွေဖြစ်လာပါတယ်ဘိုင်ဒန်ကတော့တစ်ချိန်ကချင်းလေဘူးတဲ့အင်ဖြူတော်ကိုအကြီးမှုဘဝနဲ့နောက်တစ်ချိန်ပြောင်းရောက်လာတော့မှာပါသူဟာသမ္မတဟောင်းဘားရက်အိုဘားမားလက်ထက်ကဒုတိယသမ္မတရာထူးကို၈နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပူပါတယ်